stay home ဖြစ်အိမ်မှာပဲနေထိုင်မှုအစိုးရကသတ်မှတ်ထားတဲ့မြို့နယ်တွေမှာနေထိုင်ကြတဲ့အသက်60ကျော်အရွယ်မဲဆန္ဒရှင်တွေကိုကြိုတင်ပေးပေးနိုင်အောင်စီစဉ်ပေးမယ်လို့ပြောင်းစုရွေးကောက်ပွဲကော်မရှင်ရဲ့ညွှန်ကြားမှုချုပ်ကပြောပါရယ် stay home နေရာဒေသမှာရှိတဲ့ဒီတက်ကြီးအသက်60အထက်ကတော့ကြိုတင်ပေးနိုင်အောင်ကျွန်တော်တို့စီစဉ်ဆောင်ရွက်ပေးဖို့ဆိုတာလည်းရှိပါတယ်အဲ့ဒီအပြင်ကျွန်တော်တို့ဒါလူကြီးစည်ရင်းနေเนาะတိုင်းဒေသတိုင်းနဲ့ပြည်တွေမှာရှိတဲ့60အထက်လူကြီးစည်ရင်းနေလဲအကုန်လုံးစီစစ်ပြီးကြာကြမှာသူတို့လည်းအဆင်ပြေအောင်စနစ်ဥပဒေနည်းဥပဒေနဲ့လည်းညီညွတ်အောင်ကျွန်တော်တို့ဆောင်ရွက်နေပါတယ်ကိုဗစ်ကပ်ရောဂါကာကွယ်ထိန်းချုပ်နိုင်ရေးအတွက်ရန်ကုန်တိုင်း44မြို့နယ်နဲ့ ARV တိုင်းပဲခူးတိုင်းမန္တလေးတိုင်းနဲ့ရခိုင်ပြည်နယ်နဲ့မွန်ပြည်နယ်တို့ကမြို့နယ်တချို့ကိုအိမ်မှာပဲနေထိုင်ကြဖို့ stay at home ဖြစ်အစိုးရကသတ်မှတ်ထားတာပါရန်ကုန်တိုင်းတောင်ဝင်းမြို့နယ်မှာနေထိုင်တဲ့အသက်62နှစ်အရွယ်ဦးစိုးညွန့်ကတော့ကိုဗစ်ကာလမှာမဲပေးပိုင်ခွင့်ရှိသူအားလုံးကိုမဲပေးခွင့်ရအောင်ဆောင်ရွက်ပေးတာဟာကောင်းတဲ့အစီအစဉ်ဖြစ်တဲ့အတွက်ကြိုးစားတယ်လို့ကြိုတင်မဲပေးဖို့စီစဉ်ထားတာနဲ့ပတ်သက်ပြီးပြောပါရစေ။ဒါအကောင်းဆုံးအစီအစဉ်လို့တော့မြင်ပါတယ်။ဘာဖြစ်လို့လဲဆိုတော့အားလုံးမဲပေးပိုင်ခွင့်ရှိတဲ့သူအားလုံးကိုမဲပေးလို့ရအောင်ဟာလာကော်မရှင်ရပဲဖြစ်ဖြစ်အစိုးရပဲဖြစ်ဖြစ်အဲ့ဒါအနေနဲ့ဖွဲ့စည်းရမယ်ဖြစ်ဖြစ်ဒီလိုမျိုးလေးတွေစီစဉ်ပေးခဲ့ဆိုတာဒါတိတ်ကောင်းတဲ့အစီအစဉ်လို့ပဲယုံကြည်ပါတယ်နားလည်ပါတယ်ကြိုလဲကြိုဆိုပါတယ်ကြိုတင်မဲ့ပေးရတာထက်မဲရုံမှာကိုရိုင်းကိုကြမဲသွားပေးရတာကိုပို့ပြီးတော့မှသဘောကျတဲ့သူကတော့တောင်ကလာပါမြို့နယ်မှာနေတဲ့အသက်66နှစ်အရွယ်ဦးသက်နိုင်ပါအဲသူတို့အဲ့လိုကြိုတင်ပြီးတော့လာလုံမယ်ဆိုရင်တော့လေကြိုတင်ပေးလိုက်တာပေါ့ဘာလို့ဆိုတော့လူစုလူဝေးမဖြစ်တာတော့ပိုကောင်းတာပေါ့နော်ဒါမဲ့ကိုအန်ကဲအနေနဲ့ကတော့မဲယုံမှာသွားပြရတာကိုကပြီးဖြစ်တာပေါ့ရွေးကောက်ပွဲကော်မရှင်ကလည်းကိုဗစ်စီကံသတ်မှတ်ချက်တွေနဲ့အညီရွေးကောက်ပွဲကျင်းပနိုင်မှုအတွက်မဲပေးခြင်းတရုတ်ပြအစီအစဉ်ကိုနေပြည်တော်မှာဒီကနေ့ပြုလုပ်ခဲ့ပါတယ်ဒီတရုတ်ပြပွဲကိုနိုင်ငံတော်၏တိုင်ပင်ခံပုဂ္ဂိုလ်ဒေါင်ဆန်းစုကြည်လာရောက်ကြည့်ရှုခဲ့ပါတယ်ကိုဗစ်ရောဂါကူးစက်မှုနဲ့ပတ်သက်ပြီးမဲပေးရမှာပုံမလုံးညုံစိတ်ချရအောင်ကြိုတင်ပြင်ဆင်နေတာနဲ့ပတ်သက်လို့ဦးခင်မောင်ဦးကအခုလိုပြောပါတယ်ဒီစစ်ဖြစ်ဖို့အတွက်ဒါဆောင်ရမယ်အပိုင်းနေတော့ဒီအခုဟောပါပေါ့လေဒီလိုရမယ်အနေထားတွေနည်းနည်းလိုအပ်ချက်တွေကိုညွှန်ကြားပြင်ဆင်သွားတာတွေရှိပါတယ်အဲ့ချက်တွေကျွန်တော်မှတ်သားပြီးဆောင်ရွက်သွားမှာဖြစ်ပါတယ်ပူကောင်းအောင်ပေါ့ပူကောင်းအောင်ကျွန်တော်တို့ကလည်းဒီက SOP တိုင်းလုပ်တာဖြစ်ပါတယ်ဒါပေမဲ့လက်တွေ့လုပ်တဲ့အခါမှာကျွန်တော်ပို့ပြီးတော့လုပ်တဲ့အခါမှာစနစ်ကြအောင်အစဉ်ကြအောင်ပို့ပြီးတော့ကောင်းအောင်နောက်ပြရကြမှာကျွန်တော်တို့အစလုံးကကျွန်တော်တို့ကtemperature နောက်မှတိုင်းနေခုကြောင့် temperature အရင်တိုင်းပြီးမှလုတ်တယ်ဒီလိုလေးတွေပေါ့လေဟိုဒီ procedure လေးတွေကိုလိုအပ်တယ်လို့ပူကောင်းအောင်ပြင်တာပဲဖြစ်ပါတယ်နောက်ပြီးကကြမှာဒီအဲဒီပတ်ပုံနေကလေးဆိုလည်းဘယ်လိုတည်ဆောင်သွားရင်ဘယ်လို safe ဖြစ်မလဲနောက်ပြီးကကြမှာအကုန်လုံး glove တွေတတ်တဲ့ခါမှာလည်း fitting ဖြစ်မှလုတ်ဆောင်ရတာလွယ်တယ်အဲ့လိုဖြစ်အောင်လုပ်ဖို့လို့နောက်ပြီးကကြမှာကျွန်တော်တို့ဟိုအားလုံး hand spray ဖြန်းတာပေါ့လေဖြန်းတဲ့ခါမှာလည်းတေးချာစနစ်တကျဖြန်းနိုင်အောင်ပြုတ်နေအောင်ပေါ့လေနောက်ပြီးကကြမှာလက်သားမင်တို့တဲ့ခါလည်းမှင်တို့ဘာလို့တို့တဲ့ခါမှာလည်းစနစ်ကြမေရ quality နဲ့ဒီလက်တန်စီလုတ်ပြီးတက်တဲ့အခါမှာစနစ်ကြအောင်ပေါ့လေဒါတွေအကုန်လုံးအသေးစိတ်ပါကျွန်တော်များပါတယ်အဲ့ဒါတွေကိုကျွန်တော်မှတ်သားပြီးတော့ဆက်လက်ဆောင်ရွက်တော့မှာဖြစ်ပါတယ် COVID-19 ရောဂါကြီးအကြောင်း normal ရှင်းနေမှာကျင်းပဖို့ရှိနေတဲ့အထွေထွေရွေးကောက်ပွဲကိုဆွတ်ဆိုင်ပေးဖို့နိုင်ငံရေးပါတီတချို့ကတောင်းဆိုထားပေမဲ့ပြောင်းစုရွေးကောက်ပွဲကော်မရှင်ကတော့ရွေးကောက်ပွဲကိုဆွတ်ဆိုင်သွားဖို့အစီအစဉ်မရှိဘူးလို့ပြောဆိုထားပါတယ်ခင်ဗျာ